ยามายาเต้กองน่ะบ่ปี้ยลุละสะเล่นทั่วไปมั้ยปะละสะเล่นอะลุเนี่ยหิญาชื่อดังงาโทมาบ่จำมายาเต้กองน่ะบ่บายอกะเปียดีเน่แท้จนจำมายิผิดดิเด้บายอกะโดยันเนยอกะละหมอบ่จุยอกะเอ้ปองอะดับปอกดาอู้อะดับปอกดาเว้ยชื่อดาอายอกะงาตีดาเมดอเสียมะลุเน่ละละนายอกะเสียบ่ยี้ดิกุลุเมียอูบ่ตุนี่กุมายาแน่สะมาโอ้ชูชูละละนี่กุมายาบ่ดิมะโดเน่
Dímelo. Aquí. ¿Para dónde? Vamos, nos ayuda un poco, porque está ahí así, hija mía. Ya, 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 ก็บ่ได้ตาโคล่ะบ่ได้จ้ะวงเต็งก็อีกะเนี่ยหลูว่ามาเต็งพี่แล้วอาแค่ตาล่ะจนอดีตก็ดีแกเนาะแต่แม้จนอดีตนี่อาแค่ทาไปมั้ยลูกบ่ไปแล้วตูเสิกมันปาตะลอกดอมันลงไหนลอกดอบ่รู้ดอจนอดีตเลยจ้ามาอีบ่กองหุล่ะเต็งตัวก็เจนน่ะย่อก็บ่บ่ย่อก็ดอเต็งตัวที่อภิญาจี้ดาบ่ล่ะเออไม่เป็นไรอีดงอ่ะเป็นไรอีดิอ่าเป็นไรอีดิมาดิอภิญาจี้เนี่ยตะคาได้ตั้นซันเลยเป้บ่รู้ดิโลอีลง ไม่ได้ยังเสร็จเลยตอนนี้ตอนนี้เลยเราได้แต่อยู่ตามนะมาได้ยังเต้บอยนะเสร็จเลยไม่ต้องเลยบาพี่มาไม่รู้ทุนไม่รู้ทุนไม่รู้ทุนบาพี่เลยไม่รู้ทุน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 ไ
nha. ไม่ไปลงเนี่ยตะลุงแจ๊กขาเต็มตะบึงตะบองกวยเลยงาတို့ဟာจะต้องတော့เนี่ยงั้นน่ะဆိုတော့မင်းပဲလုံးနေဆိုတော့ငါတို့ဟာနေဆိုတော့ဒါကြီးတယ်ဟုတ်ကြီးဟုတ်ပါပြောလဲဟာကြီးဟုတ်ပါမင်းမသိရင်တော့မင်းမတို့ပြမှာပဲဒီမှာပြောပြလိုက်လူတွေပြင်းလို့တန်းရတာခေါ့အဲ
လူတွေကြီးမှာပတ်လုံးလို့တန်းတာကိုရှိတော့မေးဘူး။ဒေချာပြောပြလိုက်ဒေချာပြောပြလိုက်ကလေးတွေချောရင်တော့မှတူတူရေဝါတူတူရေဝါတူတူရေဝါလို့ပဲရှိတယ်။တူတူရေပတ်လုံးလို့ပြောတယ်။ပြောတော့တန်ကြီးတော့လည်းပြောတယ်ချောပြောတယ်။ဘယ်လိုစောက်ွားနေတဲ့စကားမပြောဘူးပေါ့တော့။ဟဲ့ဟဲ့ဟဲ့။ငါတို့ထမင်းကြီးတွေကဝါလို့ပြောပြီးသားတော့။မင်းလူလုံးလိုက်တာကငါတို့ဝါနဲ့စောက်ွားလေးပါလေးနဲ့။ငါတို့ဝါစောက်ွားလို့ပြောတော့ကဲမင်းအဲ့စောက်ပတ်လုံးအောင်။ဘယ်လိုကြီးလဲ။ငါတို့ဝါစောက်ွားတယ်ပြော။အဲ့ကတူပတ်လုံးကလည်းစောက်ပတ်လုံးလို့ပြောတာ။ဟဲ့မပြောတော့I'm not afraid to die.
Yeah.
新浪海那倒是，新浪旁边有双黄水烂河里的。哦，带着新浪的这新浪嘛，流里里多的。哎呦，流毛你的那么流毛你的带里来双黄红灯，你的我的要不要嘛？好，那就来来。行。一路那么辛苦不腻了哦，得有活嘛，好不呢？你家里刚好说的。
là tên nhà nông bí mẹ phòng của bộ mà lên tên nhà nông cả này không kìa anh thầm ဒီလိုသားကြတယ်သူကသူ့အော်တိုထားကြတယ်မယ်ထိတ်ခဲ့ပြီဟုတ်ကဲ့အ
ဒီလိုရပြီလားတော်တော်တယ်ဟုတ်မှာသူကဲအဲ့ဒါဆိုရင်ညီလေးသွားလဲကြောင်ကမြင်းတိုင်းဟောရေးသွားတော့ ကျောင်းကုန်ပြီဘာလို့ဆိုတာတန်းတော့တန်းတော့မရဘူးအချိန်လုံးပေါက်နေစရာအချိန်တော့ပြီးသေးတယ်ဒီတော့ခိုင်းနေတယ်ဒီကျုပ်ကမေ့သွားတာဘာလဲတဲ့ကျုပ်ရောက်ကဗတိအားနဲ့စကတ်တရားလူလူကြီးကြောင်းသွားတာဟာလို့လားစကတ်တရားကျောင်းရဲ့ခလုတ်တွေပါကျောင်းသွားတာခလုတ်တွေရောကောင်းနေတာမသိဘူးအေးစမ်းကြည့်ပါပဲ ဘယ်နဲ့လုပ်ပြတာလဲသူတို့ကြည့်ရရဲ့အယုတ်တော်ဖန်ကန်ရင်သိပေါ့ပါဘယ်နဲ့ဖန်ကန်ရင်မှာတော့တင်းကြင်တာလို့ပါသူကြည့်နေတာသူပြောမှာပေါ့နော်ကျိုးတဲ့ဆရာသူတို့တော့ပေါ့ဒီနေ့ကကြတော့ရှာလေးတိလေတိလေတိလေဘီကလပ်ဘီကလပ်ဟေးခပ်ရုပ်ကြီးကအမလမှုလေးမချပါဘူးတိကြရတယ်တန်ငယ်တော့အယုတ် တခါတည်းဆက်ပြီးဗျာနဲ့ခင်ပြီလေကဲလေတော့မလုံးနဲ့ခုနရေတောင်းရတော့လေကျုပ်သေးပေါ့ချင်မသေးတော့ပေါ့လိုက်အောင်မယ်။ဘာကြတဲ့ခုနနဲ့လုံးလို့ရလား။ခုနနဲ့မြောင်ဝီးသွား။ဟာလာအေးဟုတ်ပြီ။အဲ့ဒါဆိုရင်ဒီရက်ခဲ့ပြီ။အင်ဂျီလေးတန်ငယ်တော်လေး ကဲအဲ့ဒီကကတော့ဘယ်နဲ့လမိုင်းနဲ့ကိုအပြူတော်ကြီးတရာဟန်ပါအမှုရအပြည့်နဲ့တင်ပါကဲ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 က
အယုတ်ကလေးမသိလို့တစ်ခုတော့မေးကြည့်လို့ရမလားဟုတ်ဘေးအားပေါင်တော့ဘေးအားခြေသလုံးတော့ပေါင်တဲ့ခြေသလုံးကမကွဲဖြစ်အဲ့ဒါလို့ရှိတယ်အဲပေါင်ကြီးကတော့ဒီခြေသလုံးကသေးနေရင်သေးခြေသလုံးကပေါင်မနာလို့ဖြစ်မှာအဲခြေသလုံးကြီးကတော့ဒီပေါင်ကသေးနေရင်ဟုတ်ကဲ့ပေါင်ကခြေသလုံးကမနာလို့ဖြစ်မှာမနာလို့ဖြစ်မှာအဲ့ကြောင့်တို့တို့ကမတက်မရှုဖြစ်မှာကြတော့ဒန်းတူထားပေးတာလားချစ်လို့တန်းတူမေးသွားတော့အယုတ်ကဆန်းမမ်မိုရီလေးရှော့ဖြစ်ပြီးပြတ်သွားပြတ်ကုန်ပြီမကတတ်တော့ဟုတ်ဗျာအဲ့တော့ကျိုးသွေးကအရင်ကပြီးတော့ငါ့ကိုမမ်မိုရီသွန်းပြီမင်းကရင်ငါကမယ်မင်းမကရင်ငါမကဘူးဩလောလောဆယ်စက္ကူဖလာမယ်ဆိုတာပေါ့ဗျာမင်းကဘောမမ်မိုရီရဲ့သွန်းပြီကျောက်ကပြီးရောပိုက်တာမင်းကတော့ကမယ်ဘယ်ပဲဆရာကြီးအောက်ချလို့တော့မရဘူးတော့အဲလက်ဘောလိုလေးတန်းလာပြီးတော့ဟန်ပါလေးကပြူတော့ဟန်ပါမင်းမကနိုင်ရင်မကောင်းတော့မင်းကနိုင်မကောင်းတော့မင်းကတလို့ပဲကောင်းတော့ကဲအဲ့ဒါဆိုရင်မင်းကတဲ့အတိုင်းပဲကောင်းဒုတိယပိုက်သွားမယ်ကွာကဲတန်းရှာလို့ရှိပြီလေမင်းကပြီးနေတော့ညောင်းတဲ့ညောင်းရဲ့တရုပ်ကိုမင်းပြီးရောမလုံးနဲ့
哦，都都都立嘛的。洗了，洗了。哎呀，洗了声音，你得看到。下一个，没下了，剩下我们。Who go to me? I'm a little. Pick him as a little. Do me, I am not.
ကြီးလေးနဲ့စုပ်ပြန်သားသွားဘူးအကြကြီးပါငါနောက်ဆုံးပိုက်သွားမယ်ဟိတ်ညီညီလေးနေကြပါညီညီလေးပါဘလူးရုပ်တက်တည်ပြမယ်နော်ဘလူးဘလူးအော်ဘလီဘလူးဘလူးတရုတ်ပဲကျန်တော့လေဘလူးကြည့်ပဲဘူခေါဒီကြည့်နော်ဟုတ်ကဲ့ဘယ်ကဘမောလဲဟုတ်ကဲ့ကျုံမီလာလို့လာအောင်လေထရီယာမှာဆုံးပဲကဲဘလူးဆိုင်လေးအရုပ်တက်တည်ပြမယ်လို့ဘာကြည့်ရလဲတော့ဘာဘုကဘူးနေပြီဟဲ့
Thank you.
ပြိတ္တများအားလုံးကလူရှင်လူမအတွက်လက်ခုဩဝါဒလေးချီးမြှင့်ပေးပါလို့တောင်းဆိုရပါသည်လူရှင်လူမမိသားစုဒီနေ့ပေါကလူနေပါသည်ခင်ဗျာကဲအလေးတကာကြီးလူမကြီးလွတ်လွတ်လပ်လပ်ပြန်နေလို့ရပါပြီရပါပြီဗျာကျေးဇူးလေးတင်ပါတယ်ဒီမှာနော်ကျေးတယ်မွေးတာလည်းကောင်းပါကောင်းဟုတ်ပါဆရာကိုမလို့ရတယ်ဆွကြအောင်ပဲကဲကျွန်တော်တို့ကြိုက်ကြီးပေါ့โอเคကျွန်တော်တို့ဒီနေ့ကတော့ဒီလိုဒီလိုလိုက်ပါတယ်ခင်ဗျာဆိုတော့တိုင်ရတိုင်ကြီးပေးထားတာပေးပြီလားလူရှင်တော်လေးအောင်လက်တဲ့ကိုလူမောင်သိန်းတော်နားတခိုက်ကလေး
Nau bai jale berita cini ya, mana tadi dulu pelanai yang diau mali. Okay. Ye bi jale berita cini ya, pelanai diau masuro. Ya amal. Minum ini taro ni, hala. Okay. Ye kan nama par media lah, why not doang? Saya orang nomah kaya. Ambar lah saya orang ni. Kau no? Nenek le kau jima no? Hey, na da na, na da na, na da na si jam ye on. ยามมาเมตยามมาเมตังงามมาเมตเอรยนาเอรยนาโตมามากาลานะมีบาเสียนานอนานางาบาอุเดทาเดกะลีอ๋อนานอนานางาบามากาลาเคมุนีเซบาดอเจลาลาเอดาจังเคมุนีเซบาอุเดทาเดอ๋อเคมุนีเซบาเลมากาลาเยเตยเสตองเจลาเก โยโกบอลียูเดไลลาเปียยูเดลุโลละมอบาวยาฮัลโหลจุตตัวมะนะบัญญะจะเลยไอ้เหี้ยเตี้ยงมาซอฉาฉาไอ้มะนะเปียเสียรอเปียละเสี่ยวปีดาเสียรอรู้นะนายสุตังกะเซนดะเมนโอเคนะเปียนี่เลยจะเลยอัญญิกาอูเมนเสียรอเปียบอกดาเปียนี่ไม่ดาไม่ดาติวเลยง่าเอมะนี่นะอะไรนี้โดเจชิงงานกันซะกูอ่ะเสียรอเปียไม่เนี่ยไดงาเปียอ่ะล่ะ นี่แหละนายสวยเนาะดูเตียนน่ะเมเด้นายถ้วยเนาะอัตตะกาโดอ่ะผุบไปกูจ้าเจ้าเราบ่ได้ไม่ได้เนี่ยสมุงยวาเด้มันแทบจะอวินนี่จริงกูอ่ะเสียรอพะยะแหละนายสวยเนาะมีนุผุบไปตั้วบ่เด้กวยกูบ่เด้เสียรอพะยะอย่าอ้อมาดาเบิดานะมันน่ะมันน่ะเพียงจนเบิดติงาล่ะโอ้ดาเบิดติงาวุ้นซองเนี่ยมาปูนุเสียรอพะยะตะบี้ว่าคยุแลมาอูพะยะลูกอะเพชคลีเด้อะเพชไม่ตะบี้ว่าลุ้นชิมูพะยะลูกบ้างก็โหลงมาลุ้นเห็นตะบี้ว่าแล ลูกชนะพี่อ่ะบอลลูกชนะเราไปได้แค่นี้เราไม่รับบาดเนี่ยเล่นยังไงล่ะมาบาร์ดเลยเป็นได้เลยมากันตรงนี้เลยแกนี้ก็พี่กันแต่นายเราส่วนนั้นไม่ต้องช่วยกันแต่กูบอกแต่ไอ้เราท่านอะไรเราก็พี่อ่ะยิ่งเราขนาดเล็กอย่างนี้อีกประมาณเนี่ยพี่ไปมีนุ่มเลยมองเรามาจนเราเอาเบี้ยวเท่าอย่างไหมพี่อ่ะยิ่งเราไม่ได้ไหมยิ่งไม่ดูหูเนาะไม่รู้อะไรงานทะเลยิ่งส่วนลึกยิ่งมาพี่เด้อพี่ลูกชนะคนยาวสีออกมาเลยมาเลยพี่ไอ้เรา
နေကြတဲ့လူရှင်တော်တွေသားပေးတဲ့ရှေ့တွင်မင်းသမီး၃ပုဒ်နောက်တော့ခေါင်းဆောင်မင်းသမီး၃ပုဒ်ဘယ်လောက်ကားဟုတ်တယ်ကျွန်တော်တို့အညာအငိတ်ပါကြာအလုံးမဟုတ်ဘူးဘယ်လိုပါလိကျွန်တော်တို့အညာအငိတ်ရဲ့တမစင်ကပြောလိုက်အောင်ပဲဟုတ်ကဲ့မင်းသမီးယူရီးယားစကားမယ်ကားမယ်ယူရီးယားကပြီးရင်မင်းသမီးကစစ်ကြီး၅ပုဒ်ထပ်ကားမယ်ဟုတ်တယ်စစ်ကြီး၅ပုဒ်ကပြီးရင်လူရှင်တော်တွေနဲ့မိတ်ဆက်မယ်မိတ်ဆက်မယ်လူရှင်တော်နဲ့မိတ်ဆက်ပြီးပြီဆိုမှဟိုဘက်မှာမင်းသမီးကအားရှိသလောက်စွန်းသလောက်ကဟုတ်တော့ပါအဲ့မှာကျွန်တော်တို့ကအဖို့အပြောထောက်ရုံပဲဒီတော့ကျွန်တော်တို့ရဲ့အညာအငိတ်ဟုတ်ကဲ့ဒါကြောင့်လဲရန်ကုန်ရှင်မြို့တော်ကအညာအငိတ်သဘောကျလို့ဆိုကတင်းတို့အငိတ်ဆိုပြီးတော့စကိုင်းနဲ့ကနေရိုက်ဖို့စီစဉ်နေဟုတ်တယ်ကျွန်တော်တို့အညာအငိတ်သဘောကျသဘောကျအဲ့ဒါကြောင့်အညာမူအညာအငိတ်ရဲ့ကတင်းတို့အငိတ်တော်ကဏ္ဍโอเคตําเซมมาเปี่ยวอยากเอาเนาะโดขึ้นมาแล้วเท้ๆอยากๆโอเคเท้ๆได้มั้ยเปียถ้าอย่างงี้เนาะตะเบงกันตะตนสร้างอยากได้บ่ยัวตายูเรียตะเบงกันสุดาเพิ่นชวนล้างก็ซ่าได้อ่ะ
nih lek lek malah nih lu biola. Dah, biar lo. Biar lo tak apa lo ini. Ibu mana? Oh, man. Mira, padre, a lo indio y era.
ปริตตะมะเปียงลงเตะนี้นะฉันก็สิมาสิเลยเปียไม่สิมาหอดเปียปริตตะมะเปียงลงเตะนี้หอดดิอ่านึกซ้ําเปียอะล่ะสวยให้จ้างนี่เนี่ยปริตตะจีเออเตยอมมาถ่มาเปียอ๋อเนี่ยมาลงมาเนาะฉันก็อ่านหน้านี่เนี่ยพ้าถิ่งท่าละเลยบ่เลยเอ้ยเวลาจินโลละนี่ล่ะบ่ฮู้บ่าละดอกง่ายาวนี่หัดนี่โลเมยยาวนี่หัดเนี่ยง่าตั้วค้อนี่มาบ่เนี่ยง่ามาละตั้วค้อนี่มันบ่เยอะเนี่ย อะไรวะตั้วขอได้ทีเดียวตะชิ่ดะบุ๊ดาปอนโลจาบราวมาตะขอโอเคเมติเจนน่ะเนเนลิงขอดาบะลาวเลอะลาวยาจีขอบ่าอ๋อลงดีลุกขอได้จิกกะเดกะนัมเบอร์2ดาเปนซอขอโอ้ซอขอลงบ่าเมียเปียเปียมาเปียเจนนี่วันมูรัวดอบาละดอไม่มายูไม่มายูโลเมียอะเมียเปซายเปซายมาตั้วขอได้ไม่มายูมา ตัวคนได้ไม่มาอยู่ตัวคนได้ไม่มาอยู่มาไอ้มาสนุ่มมันยิ่งเล่าสาวอุ้งที่คนไหนอ๋อได้เลยอ๋อจีสวยเสียไม่ใช่ไม่ใช่เลยไม่มาลับตั้งแต่แล้วตัวหลุดแล้วมีอุ้งที่โยกไก่หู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 
Tchau, tchau.
ชาติชีวิตอาจารย์ชาติเยียร์อะไรชีลีมาจูซังตาซาลุลุบิยาสิมาสิโอเคแล้วจูซังเนี่ยตัวก็เป็นน้องเป็นน้องขมามาสู้ยมบ่าวซะกุยอ่ะเจ้าก็ชอบอารมณ์เนี่ยตัดติดใจอ่ะอ๋อที่เราจีบไหมเปล่าโอเคเปล่าจีบไหมกูเป้าเนี่ยมันต้องเสียเนาะเอ้ยอะไรเนาะนั่นนี่นั่นนี่นั่นนี่เนี่ยบาลุลุบิเฮ้ยอารมณ์ออฟฟี่อะไรมาล่ะ ว่าว่าเราขอโทษที่ถูกมีอะไรดาวน์ดาวน์เนี่ยคนดาวน์ไหนเนาะเฮ้ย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 เฮ้
Yeah,
เมนตะแกปี้ละจ้ะปี้เด้เมนตะแกปี้ละจ้ะเปียวนะเออมีตะตะมา6หยกเออเปียวมีตะตะมา6หยกมีบ่าเด้บ่ปี้บ่ปี้เด้มีตะตะมา6หยกมีตะตะมา6หยกบ่ปี้บ่นี่มีตะเมปี้เด้ซะเดี๋ยวละละเดี๋ยวละเปียวเมงาสังหาเปียวลงมาหน้าเป็ดทาแมบ่ปี้งาลัดโตเด้เฉยจังมาเมงอ่ะมีตะตะมา6หยกลงเปียวบ่ปี้ยังปริตตะกะยีมาบ่ปี้ปี้ยังบ่ยีเข้าใจเนาะงาลัดโตมามีตะตะมา6หยกลงเนาะหน้าเป็ดทาหน้าเป็ดทา ตนาโรตนาเสียกองเนี่ยจนโดนแต่ลาไลค์เด็ดเนี่ยโซไอ้มาตุ้มไปมากงวนกงน่ะชื่อโหลแหละอะไรบ่ตู้จองเนาะมีตะตะมา6หยกเอ้ยล่ะบ่มีรู้สีดาล่ะมีบ่ได้มีตะตะมา6หยกบ่มีรู้สีดาบ่ฮะมีล่ะบ่มีรู้มีบ่ได้อ่ะมีตะตะมา6หยกบ่มีอยู่ ยัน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 ย
Ada betul lo dah dong. Halo dah. Di mana tempat itu mami? Mana mami? Nada si mami mami apa? Oh papa. Nada si mami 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 jual apa sih? Ibu boleh tak kiri lo bisa? Kiri kiri kiri. Hello.
哎，阿拉过来，阿拉过来，今天我们就在家嘛，是吧？给杨同学们了解，他们站的阿片嘛呗，阿片叫毛主席，一帮朋友，一年两年的，阿三、阿六、阿松，都把路为咱们把都在地方洗，大家估计就在家啊，就在啊，那边没事啊没，那是哪里的没事啊没，没事啊没，拜拜拜，就没事啊没，那个到到那个米线呢？ 你帮忙人家做，留意啊，生意啊，过年办不进钱币的，他们也公司人家做，过年生意没个啦，啥叫做他阿龙过来，搞得我丢了就会没生意呢。谁妈妈真心的把的，都是老娘的，没生意，别不要是吧？是。搞玻璃？我那有烟吃的啊！玻璃玻璃有烟来，有玻璃啊！别别那个那叫那多叫那老妈妈，没多钱的那个。
ဟုတ်လေတို့တို့ကတော့ဒါဟိုအလုံးသဘောရာချစ်ရမှာလေနော်ဟိုတကယ်တော့မချစ်ပါဘူးနော်ဟဲ့တကယ်မချစ်ဘူးတဲ့အလုံးသဘောရာတယ်ဟဲ့နင်ချစ်ဘူးတဲ့အချိန်ရတဲ့တို့မော်တော်မနေအောင်โอเคတက်ဆက်လေးတော့ပေါ့ကားရဲတိတ်ရှောင်းပါလေโอเคပြိတ္တမပြန်သေးနဲ့ဦးနော်ဒီပုံစုနာကပြောသလိုပေါ့ဒါကမိတ်ဆက်တဲ့ဂန္ဓာမှာဆိုတော့ကျွန်တော်တွေမိတ်ဆက်တဲ့တမန်စင်မှာကျော်လို့မရဘူးဟုတ်တယ်မိတ်ဆက်တဲ့ဂန္ဓာပြီးဇက်တိုက်ဇက်တိုက်ကောင်းမှာနော်တော်တော်ဆောင်းမနာမနေခံပါပါရှင်ဟုတ်ပြီအတော့အချိန်ရတဲ့တို့မော်တော်မနေအောင်ဇက်လန်းတဲ့ပုံတော့တက်ဆက်လို့ရတယ်ဆိုတော့ပေါ်လေးပြန်လာကြတော့မာရဲဟေးပါလာပါလာနှလုံးနဲ့ပြိထားကြပါစေကြည့်ကြပါတော့ကြည့်ကြပါတော့အဲ့တော့ဘာမောင်လေးဆက်ပြောမယ်ဒီမှာမဘောက်မောင်ရင်းချစ်တယ်ကွာချစ်ပါအဲ့လိုမပြောနဲ့လေတက်တက်ကမှလေးအဲ့တော့မပြောမှလွယ်လွယ်လေးပဲ။အော်ဝမ်းသာလိုက်တာမောင်ရဲ့။ Okay ရတယ်။ရတယ်နော်။ Okay Okay လေးစားမယ်ကမို့ဒီလေးဟိုဟေးဒီနေ့တော့လည်းမယ်နော်ပြက်ပြက်ကလေးကဒီမမရှင်မောင်မောင်ရဲ့ရှင်းတယ်ကွာဝမ်းသာလိုက်တာမောင်ရဲ့ဒီမမရှင်ဟာမောင်ပြက်မချစ်ဘူးဆိုလို့ရှိရင်မောင်ကိုယ့်ကိုယ်ကိုအစိတ်တော့တည်ရပါလိမ့်မယ်ကွာဝမ်းသာလိုက်တာမောင်ရဲ့မောင်ရဲ့ရင်ထဲမှာတိုင်းမသိဟောတော်ရမအရှောင်းပါပရဲလိုက်လို့ဟာပေါ်ပါလေဂျူဒီယာလေးလိုပြည့်ရဲလိုက်တယ်အဲ့ဒါဘယ်လိုကြည့်ရမလဲအဲ့ဒါကျတော့အလုပ်မပြောနဲ့လေဘယ်လဲဟောမလုပ်ပါနဲ့မောင်ရင်အမေကိုကိုကိုတက်တည်တယ်ဆိုတာကလေအဖာ900ငါးကဘာခံရတယ်ဟုတ်တယ်ရပြီရပြီနော်ဟောပြီဒီမှာမလာမောင်ပြဲမချစ်ဘူးဆိုလို့ရှိရင်မလာမောင်ပြဲမချစ်ဘူးဆိုလို့ရှိရင်မောင်ကိုကိုကိုအစိတ်တောက်ပေးရပါလိမ့်မယ်ကွာမလုပ်ပါနဲ့မောင်ရင်ကိုကိုကိုတက်တည်တယ်ဆိုတာမောင်ကိုကိုကိုအစိတ်တော့တေးရပါလိမ့်မယ်ကွာမလောက်ပါနဲ့မောင်ရေအဲ့လိုလုပ်တဲ့ဆူရကမောင်လေးအဖန်900ငါးကဘာကျေရတဲ့တဲ့မောင်ရေဒီမှာပါရှင်မောင်ဘိုက်တွေရန်ဆောင်နေကွာမလောက်ပါနဲ့မောင်ရေအဲ့လိုလုပ်တဲ့ဆူရကမောင်လေးအဖန်900ငါးကဘာကျေရတဲ့တဲ့မောင်ရေမလောက်တော့တော့မကြီးနဲ့အောက်ကလူလည်းဘိုက်မစားနဲ့ဖန်900ဘာခံလိမ့်တော့တမင်းစားတာလေးတမင်းစားတာလေးအဲ့တော့ကြောက်ဆုံးအဲ့ဒါကြတော့ကွာအတားလေးကွာကွာပါဝါချိန်တော့ရတယ်ပါဝါချိန်တော့ဘယ်လိုလဲအဲ့ကြဒီလိုပြောရတယ်မောင်မဆောင်နေပြီလားဟဲ့ရပြီကျွန်တော်တားလေးနဲ့ပြောရတယ်နော်အေးမောင်ဆက်ပြီးဆက်ပါဦးဒီမှာပါမောင်ဘိုက်တွေရန်စာနေကွာမောင်ဆာနေပြီလားဟဲ့အော်ဒီမှာပါစမောင်ရဲ့အချင်းနေကွာမောင်ဆာနေပြီလားဟဲ့ဆာနေပြီဆာနေပြီငါလည်းဆိတ်လျှော်ပြီလေလေနဲ့နဲ့ရှော့အောင်လေဘာလို့ရှော့လဲကဲကဲမလေးဒီကလာမောင်နဲ့ပြေဆုံးမှာဈေးကိုင်းမိမမတို့တယောက်တော့ပြီနော်ဆန္ဒရှော့တာပဲကွာတယောက်ချန်သေးတယ်ကိုအိုက်မင်းအီးရှင်ကိုဘယ်ခေါ်လိုက်တယ်ကိုအိုက်ကန်းလို့ခေါ်လိုက်တာပါအီးရှင်အီးအီးနဲ့တင်ချင်တယ်အီးကိုနည်းနည်းတော့ချစ်ပါကွာမချစ်ပါဘူးရှင်ဘယ်တော့ချစ်ပါလဲနည်းနည်းလေးမချစ်ဒီပါလေးကိုနည်းချစ်ပါလို့မချစ်ပါဘူးဆိုမချစ်ဘူးကြီးတော့မချစ်ရတော့ချစ်တယ်မချစ်တယ်လို့ချစ်တာငါချစ်ငါသွားလိုက်ခုံးပြီပါဘူးကြီးမချစ်နဲ့ချစ်ရလူကုန်မြင်ရင်ဘူးချစ်ချင်တယ်လေရဲ့တဲ့ရဲ့ဘယ်လိုဘယ်လိုတည်းရကမတော့ကျွန်တော်စိတ်ချတော့လေးအဲ့ဒီကောင်မလေးကိုဘယ်လိုတော့ရလေးမချစ်တယ်လို့ချစ်လို့စိတ်ချရင်လည်းရှင်ပါတော့လားရှင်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 ပါတယ်ကွယ်ကဲကဲကဲပါတယ်ကွယ်သူနဲ့ကိုနဲ့မတည်ပဲလေမမတီးပဲနဲ့ရဆောင်ချိုးကဒီမှာမိတ်ကလေးမင်းကိုတခုပေးပြရစေ one more ကိုသိနေပါလိုက်လေမသိနေပဲမောင်းနေတော့နော်ဆရာဘာဖြစ်သွားလဲညနာပြခုရှာသွားလားမင်းတို့မင်းသမီးကြားမှာရင်မကောင်းဘာဖြစ်တော့တော့တေးကနည်းနည်းပေါ့တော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 ့ကြမှာကဲတယောက်ပဲကျန်နေတော့အမေခဏလေးဒီဘက်ကအိမ်ပေါ်မောင်ရေနှလုံးသားတနေရမှာရပြီအဲ့လောက်ဆိုထူတော့မယ်ရစားရစားရေးမနေတဲ့ငါ့ဘောမှာ
าสุขอลายมีนี่ซีมาตะเนี่ยบานะลงมาตะเนี่ยปฏิทิ6ชั่วดิ6ชั่วย่อนะโหกะโหกะดิ6ชั่วย่อนี่ลงนะมาจุ๊ยินเนาะมาดาดิด้วยน่ะดิมาบาดิมาเอคิสนิမြန်မာနေတဲ့အချိန်ကာသမယမှာအဲရိုးရိုးမထူတော့ချိုးရိုးမထူတော့အစင်းသားမင်းမင်းနဲ့ဟိုင်းဟိုင်းဟိုင်းပလန်ဒီအမတတော်မြက်သွားပြီအစင်းသားမြင်မြင်နဲ့ဟိုင်းတောင်းသားလင်မယကံကောင်းတာဟုတ်ပါမလားဘလို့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 တောင်းသားလင်မယမင်းပါသူဘလို့ပြောပြောလင်မယဆိုတဲ့တန်လေးကနဝေးကိုချိုးတောက်ကတောင်းတောင်းပဲကိုကြီးဒီမှာရှင်啊အစင်းမြင့်မြင့်ထူးမယ်ဟုတ်ကဲ့အေးရနေဇာတိတိုင်သားအေးရနေဇာတိတိုင်လို့ငါပြောပတ်ဆက်တဲ့ချီးရင်စုံနီးနဲ့2024ရည်စားစကားပြောနေနဲ့ပြောဟုတ်ကဲ့အေးဆိုအေးနဲ့ပတ်သက်တာပေါ့အပရိတ်အပရိတ်အေးဆိုအေးနဲ့ပတ်သက်တာနဲ့ချီးရင်စုံမှာဟုတ်ပြီဟုတ်ပြီဒီနဲ့ပတ်သက်တာနဲ့ချီးရင်စုံစပြီနော်စလိုက်စမ်းဇက်ဇက်အာဇက်နဲ့မီးနဲ့တဲ့ဘာလဲကျုံမီးတော့နဲ့မရဘူးကျုံမေးပေါင်းလုံးစားပဲရှိတယ်။ဘာနဲ့မစိစိတ်ကူးလဲမရင်ရဲဘူး။ဘာလဲတော့အာပေပါကြီးပုံတင်ကန်နေတယ်လို့ပြည့်သွားပါတော့သူ့အိမ်စာ။တေချာလို့တေချာဒီကဂါကနာနာတိုင်မလို့။အီအီပရဲလာမှာစပ်ပြီးခဲ့ကြရရတယ်။ပီပီစကဲကြတဲ့ခရီးရဲ့။အချာစီစီစင်သမားအရာအလုံးလွဲခဲ့ရလို့။ဒီခုတော့ဒီအမကြီးတွဲခဲ့ရပါပြီခရီးရဲ့။ခေါ်လာစားတယ်ကွာအဲ့ဒါချီးတယ်ဤဤ BC ရဲ့ပြင်ဆက်လက်လို့နေမလားညပြတ်တော့မလုပ်ပါနဲ့လားခလေးရဲ့အဲ့အကန်ကနေတဲ့စစ်ချီးချီးဖက်ရဲ့တချင်းလေးကိုဖုံးပြီးအိတ်အိတ်ပြက်ညပေါင်းနေများခဲ့တာခလေးမှမသိတာကွာချီးဖို့ကလည်း I love you လို့မင်းကိုချီးဆိုတယ်နော်ချီးချီးရင်ဝီပုံတက်ရဲ့ဘေးနာကကီကီတီဝီကိုမတော့မင်းတောင်းဆိုခဲ့တာကိုညင်းနေသလားခလေးရယ်ဘယ်လေအလေးမဲ့အလေးအလေးဒီတော့ငါစဉ်းစားနေတာအဲ့လိုဘူးပြတာတုတ်နေဖြေးလေးဖြေးလေးတကယ်လေးအလေးအဲ့ဒီညမှာလင်းပြီးတော့ဘာလဲအဲ့ဒီညမှာတင်တာတော့မတွေ့တော့အေလုံးဝအေလုံးဝအပြုံးလေးနဲ့အလေးအံပီတီလေးကိုဖုံးပြီးအနေအန်ကန်ရလိုပဲပြောလိုက်ရရတော့အနေကန်ရလို့ရှိလို့ရှင်လေအန်ကန်ရရှိပါသေးရဟုတ်ရာရှိရှိရှိဆိုရလေအန်ကန်ရလိုပြောလိုက်ရရတော့အိုးရစက်တဲ့ကွာပီမင်းကိုချီးဖို့ရင်တော့ကိုယ့်ရင်ထဲမှာပီတိတွေဖြာပြီးအီးကြီးတွေတောင်ပါခဲ့ရသေးတယ်ကွာအပေါ်လေးမင်းတို့ချူတာဖြစ်မှလက်ခံမယ်ဆိုအာအဲ့လိုတော့အာမရိုက်ပါနဲ့လားခလေးရယ်လုတ်လေးလုတ်လေး S S S လုတ်လေး S နဲ့အတုခံလဲရတဲ့နှလုံးသားလေးတစ်ခုလို့တီတီကိုစမ်းနဲ့တုတ်တုတ်လိုက်တယ်လို့အလူးလိတ်ခံစားပါပြီခလေးရယ်ရှင်ဂျူတို့ရက်ဆက်တယ်နော်ခွေခုနဘွေးမျိုးစကားနေတဲ့ကလူကပလူလုတ်လေးလုတ်လေးဒပလူအဒပလူdouble နဲ့စတဲ့ whiskey တစ်ခွက်ကိုကိုင်းရင်းပြီးတော့ x အပြည့်ညာပေါင်းနေများခဲ့ရလို့ wine အခုတော့ wine တစ်ခွက်လောက်မှတန်ဖို့မရှိတယ်မင်းဇက်ဇက်ကျိုးသေးပါစေကွာနောက်ဆုံးပဲကျွန်တော်ဘလို့ကြည့်လို့တော့မရှိနိုင်သေးလေးတော့ ਨੇ ကဲကိုဝဲမူကြီးကျေးဇူးရအောင်ပါတော့နော်အဲ့ကိုဝဲမူတို့ကိုဝဲပန်တို့ကိုပေါ်လေးကိုကိုသိစရာကြီးပုံမလို့ဆိုတာတကယ်မောင်မောင်တွေပါပဲဒီနေ့အတွေ့အကြုံပါပဲပြောပြရစကားအတွေ့အကြုံအများဆုံးပဲဒါရောဆို witness ကြောလောက်ရှိရှိနောက်ဆုံးတွေ့ရတာပါဒါဆိုတော့မိသားစုတွေမှာကျမကတည်စားလိုက်ချင်တာကရန်ကုန်ကိုယ်မောင်စာစုရှိတည်ပြုံးလုံးကြီးအပေါင်းတည်တဲ့ပေါ်လေးလေးကြီးတပင်းပြောင်းပြားရှိမိသားစုရဲ့I'm feeling it.
ပြင်ပေါက်တာလေးပါပြည့်တယ်ဘလောက်တော့တုံးသေးတာဘလောက်တော့အဲ့ဒါတက်လို့ရှိရင်တလားအဲကောင်းမွာကြောကြောကြဟုတ်တယ်ချီးဟုတ်နေရလေမုံမင်းတို့တင်းပေါက်လို့ရှိရင်လိုရတဲ့အချိန်ပဲတကယ်ကမှတော့ကိုကြီးဣပုံမွေအကကွင်တိုင်းဣပုံကိုဆရာတွေကဥစ္စာမှာကျွန်မကတော့မှာမရှိဟုတ်ပြီတင်းရတဲ့ဆိုတာဣပုံကကိုပိုင်ရေးချင်းနဲ့တက်လာခြင်းမဟုတ်ပါဘူးဆရာတွေတင်းချပြတာကြောင့်တက်လာခြင်းဖြစ်ပါတယ်
ရှင်ဒါဆိုတော့အိမ်မောင်မောင်ရဲ့မမဆရာဖြစ်ပါတော့စကဲဝါမီမမချစ်စုပြီးဦးစံပထမကြွတ်ချင်ပါတယ်ရှင်မမကကြတော့အကကတဲ့နေရာမှာအထိုင်အထားလေးကတာများပါတယ်ရှင်အဲ့တော့အိမ်မောင်ကလည်းဒီနေရာမှာအထိုင်အထားလေးကချင်ပါတယ်ဒုဆရာကជីဘေတော့ဘေချင်းချင်းဘေတော့ဘေချင်းဒီဒုစကလေးပြီးပါပါရှင်ကဲတတ်ချီအောင်မမမဆိုလေးဒါတို့မျိုးကချီလို့ရှင်မမဆိုလေးဒါတို့မျိုးကစတုံးလေးထုံးတာတော့မင်းသမီးဖြစ်ဟုတ်တယ်ဗျာအင်္ဂါရက်ကဟုတ်ပါဒီခရောင်အင်ဂျင်လေးဝတ်ထားတော့မင်းသမီးဆိုတာဖြစ်ဟုတ်တယ်ဒီစတုံးဖြုတ်ကြည့်တာဘယ်မှာတော့မင်းသမီးဘယ်မှာတော့ကဲရပါပညာချက်ဟုတ်ကဲ့ဒီခရောင်အင်ဂျင်လေးဖြုတ်တာဘယ်မှာတော့မင်းသမီးမင်းသမီးပညာချက်ဟုတ်တယ်ဒီပြန်ထမင်းလေးတာချွတ်ကြည့်လိုက်ချွတ်ကြည့်လိုက်ဘယ်မှာတော့အိုက်ပါပါစက်ကမမဟိုအဟိုလျာဒီလိုလီပွားမြဲကရက်စတဲ့ကမမချစ်စွေဒီကံအိမ်ပေါ်ရမမဆရာဖြစ်ပါတော့ဟုတ်လားမမနီနီအောင်မမနီနီအောင်မမကကြတော့အကက်ကန်နေအောင်လက်စိတ်လေးချိုးတာတအားလာဟုတ်ကဲ့ဟုတ်ကဲ့မမကဆရာသေးဆင်းရရှိမှရှိဟုတ်ကဲ့အဲ့တော့မမတင်နေတဲ့ရွှေတဲ့စိတ်မကြွားနဲ့ရွှေတဲ့စိတ်မကြွားနဲ့ဘာလို့လဲနီနီတို့လည်းမကြွားပါဘူးကျင်းသူရှင်တို့ကြားဖို့မှာပါအဲလူရှင်တော်ရွှေဖလားပြိုင်ပွဲလူရှင်တော်ရွှေဖလားပြိုင်ပွဲဆိုတာလေဟုတ်တယ်လေကျွန်တော်ဖလားနှလုံးရခဲ့တယ်ဒိုင်နီယာသိချတာပေါ့ရေချိုးတဲ့ဥက္ကဏာခိုးလာအိမ်မေရောတော့ဘာမရဘာတားရိုက်တာနားမလို့ဟိမင်းတို့များပြည်စီရခိုးလာလို့စပြချုပ်နေမှာပါခဲ့တို့တဲ့ထတာခိုးမယ်ပေါ့ရှာစကွေးလက်စစ်လေးချောအမလေးမမကလေးစီတော့ချက်ဝါတော့ချက်လေးတင်းတင်းပါပြက်ပြက်ဘီတူပုန်တူကဲတော့ချီအောင်မမဆူနေတရပြေလာချီယူရှိမမဆူနေတရပြေလာချီယူရှိကျွန်မပွဲတိုင်းလေးစုပ်ပြစ်တာကလေအလုံးသမားနေကိုမမိနိုင်ပါ
ရှင်းတဲ့တည်းကဂရင်ချင်းနာလာကြရမင်းသိပြီမသင်တာဦးမင်းငါကြည့်ဘာလို့ဒီလိုလဲမင်းသမီးနဲ့ထမိုင်ကလနာလေးဝဲဝဲဝဲနဲ့ကတော့မရှိသူကဒီလာပြီဟဲ့ဟဲ့မရှိတဲ့လာပြီတဲ့လို့လာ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 မင်းနဲ့ငါနဲ့နေရာချင်းလဲရအောင်လားဟဲ့ဘယ်နေရာချင်းလဲပါတော့အဲ့လိုမျိုးနဲ့အဲ့လိုမျိုးနဲ့ဒီကလေးမလေးသလားပြကောင်းနေဟုတ်တယ်ဒီကလေးမလေးမင်းသမီးက ဘုပ္ပတိပဲချူတိုးချာတာချာရတာသူဂျန်လေးလေးအောက်ကြမှာသလိုဆုပ်ဘုပ္ပတိလည်းတော့ဒီအရာမင်းနေတာဟာဒီချစ်ရတော့အမေကမသိလို့လက်ခုလောက်မေးကြည့်ပါလားမသိဘူးဟိုသူကောင်းကြီးဘသူခုမှကြောက်လို့ဘာတိတဲ့တော့ဖွက်ထားတယ်ခင်ဗျာသူတယောက်တည်းကမဟုတ်ဟိုနာကလေးမှလည်းချူရောက်နေရအဲအကြနာပါသူကတန်ကြီးမိပြီးတော့စပယ်ရှယ်ချာတာဝယ်ရှိရှိတာတော့သူကအစင်းစ်ဟာဟာမိပြီးတာ အရာအရာဆက်ကြံကြံပြန်လိုက်ပါသေးတယ်။ဘယ်ရှိကြတာရှိလို့။ကြရကြရိတကယ်လဲနော်။ဟုတ်တယ်။အဝေးကကြည့်ရပြိတ္တညာကြတော့လေအမေတို့။အင်း။ချင်းအောင်ချင်းမဖြစ်စီရပဲ။ဟုတ်တယ်။မင်းသမီးကတော့ကလနာခတ်တာလာပြီ။တကယ်တကယ်တော့ကိုကြီးဒီပုံတော့ကလနာခတ်သွားတာမဟုတ်ပါဘူးရှင်။ဟာတိလက်နဲ့တိုင်ပြီးတော့ဟာတိကိုလေရမ်းလိုက်မှာတော့ဒီကလနာအမေတို့ဝဲတာပေါ့။အေးပေါ့။မလာဘူးလားမင်းရင်တော့လေ ချစ်ချစ်သူရဲ့မျိုးလုံးထဲမှာတော့လာတော့ဖို့ရှိအေးပေါ့။လုံးနေသူရဲ့မျိုးလုံးထဲမှာတော့မလနိုင်ဘူးတဲ့။ဒါပါတော့အေးပေါ့ပေါ့ပြောတော့ကြတော့ကလင်နာလေးဥစားမင်းပါဆိုလက်နဲ့ကန်ဒီရမ်းလာပါအေးမဟုတ်ဘူးလားဆိုတော့လေဟုတ်တယ်လေ။ဒါဆိုတော့အေးပေါ့ကမှာကကိုကြီးလက်နဲ့မကန်တော့ဘူးနော်။လင်းသမီးထမင်းဆိုတာကချက်တောက်ကလေးအားကိုပြီးဝဲဝဲဝဲနဲ့ကပ်ပါမရှိ။ဟုတ်ပြီ။ရုပ
We love mama, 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 mama.
Thank you.
ကိုကိုနဲ့ချိုးနေသလားအောင်မေးတယ်အဲ့လိုမျိုးပါငကြီးရဲ့ဒါလည်းအပင်မခံမိကြတာပါဒီပုံကြီးအဲ့ဒီသူ့ကိုဟဲ့ဘာတမရဲ့အဲ့လိုမနာတော့လို့ရတယ်ရှာတယ်နော်စွန့်နာကရကနဲ့အတူကရကလှလာမလားလားကြည့်ပြီလားမကြည့်ဘူးကိုကလို့ရသေးလားအပုံနဲ့ပရိသတ်လေးအပြင်းကြည့်သေးရမယ်ဟုတ်ကဲ့မင်းသမီးလေးခုတကာကပြီးပြီဆိုတာနဲ့ဟုတ်ကဲ့ကိုအိုက်ပံကကျွန်တော်ညာဘက်ကတားတလက်တားတလက်ဘယ်ဘက်
ကျွတ်တော့မောင်မောင်ကတတ်တာတွေတချို့အသိမှာအဲ့နေပါဗောနော်အဲကတတ်တာသိမှာဆိုတော့ဘာတော့ဟိုရောက်လဲရောက်ပြခဲလို့ဟုတ်ကဲ့အဲ့သွန်ခါမောက်လုတ်ပြတယ်လို့တလူပဲခံယူခြင်းလဲခံယူလိုက်ဟုတ်ကဲ့မန်တက်တိုင်းနေကြည့်လိုက်တော့အားရစရာကြီးတွေဟုတ်တာဗောနော်ဒါကြောင့်မလို့ဂျူရန်တန်းပြီးတော့ဟုတ်ပြီဂျူရန်ပေါ်မှာတက်ကားတဲ့အကားတွေအကားတွေမိုက်ရိုက်တာကရင်မွားနေဂျွန်းပြပြီးတော့ကားတဲ့အကားတ
ကျေးဇူးတင်ပါတယ်ရှင်။ तू လည်းအေးကြောက်တယ်။ तू လည်းအေးကြောက်တယ်။
ยันเดี๋ยวมาได้อีบ่มองลาบลาตัวลาแล้วจี้ไล่ตัวซอมบาจีเนี่ยอีบ่มองเนี่ยเอ้ยจอกเนี่ยถูกล่ะสนดีนะนี่อัญญิกะแม้ဆိုแล้วทุ่งไล่ย่อตั้งจี้ไล่ตัวอีบ่มองซอมบาจีเนี่ยซอมบาลาล่ะပြောပါซอมจี้บาลาล่ะซอมบาจีเนี่ยซอมบาจีเนี่ยล่ะกาสระก็ยินดีกับอาจีอ่ะอุมามองจอมองจอมาจีอ่ะดอมูมูดอมูมูโอเคนะมองมาเอากระตาลิจิมาเนาะมองกองคันกองคันมองกองคันตะมีเล็บขึ้นมาได้มัสวีมัสวีพี่ตาเดี๋ยวจะเชิญอยู่หน้าตาไปว่ะโอเคอ่ะแล้วดิเนี่ยมาตะมีอ่ะกูนี่เนี่ยมองมาเนี่ยอลูจีนไปลูกเจอตาลิกองอยู่ขึ้นมาได้สิกองตาอะเดี๋ยวกาลูกมาดิไม่เจออูนาเมเจอดาบ่เจอบ่เจ๊ยย่อจม้าย่อมามีเนี่ยไปเลยวิ่งอ่ะแล้วบล็อกไล่ตาดิเนี่ยน้ำหมองหน้าดิจม้าดิครับไอ้กู19ติ้งไล่ตาดิลูกเจอดาไอ้กูมองเนี่ยโดงาน่ะเอาไปอย่ามาวุเนี่ยအမကတော့နာအစိုးရင်းလိုက်တော့နောက်ဝဲတွေဒီပုံ30ပဲကျော်ဘယ်မှမလိုက်ဘူးအမရဲ့ဟာဆက်ကုန်တဲ့ဟုတ်တယ်ဘာကြောင့်မောင်ပွဲတွေပေါင်းလိုက်ဘာလို့ရလဲအကုန်လုံးပေါင်းလိုက်ဟာတပတ်လေးကမပေါင်းတော့ခုနကဆယ်တော့ဒီပုံပွဲ90ကျော်တော့ကပ်ဆက်ဘာလို့ရလဲလေတနာကိုရက်30ရှိတယ်ကွာဟုတ်တယ်ပွဲ30စာနဲ့ပဲတော့30နဲ့ပဲတပွဲ30သိန်းနဲ့ဆို300ပတ်ချာတော့ဟုတ်လားတနာကို300ပတ်ချာဒီပုံပွဲရှင်ဘောင်းယူလိုက်ပါဟာဟာလာငါအကျိုးကြီးဆက်ချင်ဘူးကြည့်ကြည့်တော့မြန်းမွာလိုက်တော့ဟဲ့ဟုတ်လားကောင်းတယ်အလူကြီးပေးလို့တူတူပေးငါလည်းရှိကုန်ငါလည်းကျွေးနေရှိတယ်ဒါတတယောက်ရဲ့တဲ့ဘူးကြီး gain အလူကြီးပေးလို့ပြောဟုတ်ရောဟေးဟေးအလူကြီးပေးလို့ပြောတယ်ဟေးအလူကြီးပေးလို့ပြောတယ
kayabure mekali Mima yino say nagan sudai Tagero mama balwe Shwe nagan la doba ya mechi Shwe nagan la doba ya me Mangu chumalakwe Say nagan tiro madalai Toro lubi ya me Shwe nagan la doba ya me Mangu chumalakwe Say nagan tiro madalai ကျွန်တော်ဒီအင်ဂျင်နဲ့တောင်းစီလေးနဲ့ဆရာသမားတို့ကျွန်တော်ဆုချခြင်းနဲ့မင်းဒီအင်ဂျင်နဲ့ဒီတောင်းစီငါဆုချလိုက်တော့မင်းကဘယ်ဟာဝတ်မှာလဲဒီအင်ဂျင်နဲ့ဒီတောင်းစီဝတ်မယ်လေ I don't know.
Tina.